မမြဲတဲ့အပေါ်မှာလူတွေကမမြဲမှန်းတော့သိတယ်ဒါပေမဲ့ချမ်းသာတယ်လို့ထင်တာအဲ့ဒီမမြဲတဲ့အရာဟာဒုက္ခဆိုတာကိုထင်မြင်အောင်ပွားဒီဒုက္ခကအနိစ္စရှုထောင့်ကသွားတဲ့ဒုက္ခအနိစ္စဖြစ်နေတဲ့မမြဲတဲ့အရာတစ်ခုကဒုက္ခဘာလို့လဲဆိုဖြစ်ချင်းပြည့်ချင်းတွေကအမြဲတမ်းဒုက္ခပေးနေတာချက်ထားလို့မှမရတာချက်ထားလို့မရအောင်နှောက်ယှက်ခန်းနေရတဲ့ဘဝကြီးထဲမှာဘုန်းကြီးတို့တွေနေနေကြတာတဲ့ဒါကြောင့်မို့လို့မမြဲတဲ့ခန္ဓာကိုယ်ကြီးဟာမမြဲသည့်အတွက်ကြောင့်ဒုက္ခပါလို့ဒီအမတ်တင်ညာကိုကိုယ်စိတ်ထဲမှာလေ့ကျင့်ပေးထားပါဒီတင်ညာနဲ့စိတ်ကိုတွဲပြီးတော့လေ့ကျင့်ပေးပါဒုက္ခကိုတွဲပြီးတော့လေ့ကျင့်ပေးလို့ရှင်ဘယ်လိုဟာတွေအကျိုးရှိလာတော့ဆိုကမ္မထာအာထဝါမှာပြင်းတယ်ကုသိုလ်လောကမှာပြင်းတယ်ဆိုတဲ့အဲ့ဒီအပြင်းတွေဖယ်ရှားနိုင်တယ်မပြင်းတော့ဘူးဘာလို့လဲဆိုမမြဲဘူးမမြဲမှုတွေကအမြဲတမ်းဒလစဒုက္ခပေးနေတယ်ငါပြင်းနေလို့မဖြစ်ဘူးဟော